တိုက်စစ်မှုအောင်သူကြောင့်ထိုင်းလီမှာပထမဦးဆုံးနိုင်ပွဲရရှိခဲ့တဲ့ဦးထိုင်းထာနီသင်းရဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်စတင်ပါလား 24 နိုင်ပွဲရရှိခြင်းမရှိသေးသလိုအမှတ်ပေးစရာရအောင်ဆုံးမှယက်တီနေတဲ့တိုက်စစ်မှုအောင်သူနဲ့အောင်ကောင်းမှတို့တွားရောက်ကစားနေတဲ့ဦးထိုင်းထာနီသင်းဟာရချပူရီသင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာတော့နိုင်ပွဲရရှိဖို့အတွက်သူတို့ရဲ့အကောင်းဆုံးလူစင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်ပွဲစတွေကရချပူရီသင်းဟာအသင်းကြီးပြီးကစားကွက်သားဘောလုံးပိုက်ဆက်မှုအသားနဲ့ဦးထိုင်းထာနီသင်းဘက်ကိုထိုး
ထူရပိုင်းမှာတော့ဥထိုင်းထာနေတဲ့ရချဘူရီတဲ့အမားတွေကနေတဲ့စင်တမ်ပြန်တိုက်စစ်စင်မှုတွေကိုပြန်လဲပြုလုပ်နိုင်ခဲ့ပါတယ်ပုဂ္ဂစားချင်း58မိနစ်မှာဥထိုင်းထာနေတဲ့တိုက်စစ်မှုအောင်သူထိုးဖောက်မှုကိုရချဘူရီနောက်ခံကစားသမားကဟန်တိုင်းပနတိအေရိယာအတွင်းမှာလက်ထိခဲ့တာကြောင့် VAR ကပြန်လဲရရှိဖို့အတွက်တိုက်စစ်မှုရိကာတို့စန်တို့ကကိုပြပြောင်းလဲနိုင်ခဲ့တာကြောင့်ဥထိုင်းထာနေတဲ့ဦးဆန်ကိုစတင်ရရှိခဲ့ပါတယ်။လက်ချက်မိနစ်ဒီမှာတော့ရချဘူရီတင်းကချေပါကိုပြန်လဲရရှိဖို့အတွက်တိုက်စစ်မြင့်ကစားခဲ့ပေမဲ့ဦးထိုင်းထာနေတင်းကတကူကူမရှိဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ပြီးဒီရာတီအတွက်ပထမဦးဆုံးနိုင်ပွဲကိုစတင်ရရှိခဲ့ပါတယ်။တိုက်စစ်မှုအောင်သူနဲ့အောင်ကောင
League One poison gama, Recha Buri Dingo, Nine Boyashi get it, Uthai Thani Dinga, Lame, Autobala, Tayani Maro, Thai League One poison Chagwe poison the Bobby, Chamburi Dinet, Selection Bangazadoyama Pibari, a good and set bigger agaro, Tyson Mu Anduja, Thai League Ma, Pramauzo, Nine Boy Satin Yashi get it, Uthai Thani Dinga, Jango Tinsa, Bilida Pibari, Chishu Abriadua Alongo, Jesu de Mare.